ချင်းဆိုတာလေဟိုတငယ်ချင်းဒီခေတ်မှာတငယ်ချင်းကပေါ်သွားပြီတငယ်ချင်းကောင်းမှရှားသွားပြီပေါ့နော်အဲ့တော့ဟိုအမဆိုလို့ရှိရင်လူရှိနေတဲ့တငယ်ချင်းလေးတွေဆိုရှင်အမြဲတမ်းဟိုမပြောက်ပြတ်အောင်လို့ပေါ့နော်အမြဲတမ်းထိန်းသိမ်းနေပြီးတော့ဟိုတငယ်ချင်းတွေမှာစိတ်ဆိုးစိတ်ကောက်တာတွေလည်းရှိတာပေါ့ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကဟိုအသက်အရွယ်လည်းရလာပြီဥပမာဟိုတငယ်ချင်းတွေကမသွားပြတဲ့အခါတွေလည်းရှိသလိုအဲ့လိုမျိုးပေါ့နော်အဲ့လိုစိတ်ကောက်ကြတဲ့အခါတွေလည်းရှိတာပဲအဲ့ဒါလေးတွေမှာတော့တရားတော်တော်နားလည်ပြီးတော့ပဲပေါ့နော်ရေရှည်သက်သက်လုံးတွဲကျင်တာဖြစ်တဲ့တငယ်ချင်းတွေလည်းနားလည်မှုပေးပြီးတော့အဓိကပျော်ကြတာပေါ့နော်ဟုတ်အဓိကကတော့တငယ်ချင်းနဲ့အဲ့လိုပဲဟိုစလိုက်ကြနှုတ်လိုက်ကြနေပဲပေါ့နော်အများရန်ဟိုပါဖြစ်တယ်အမတော့ခုနပြောလို့ပဲစိတ်ပြူကိုနူးဖြစ်တယ်အာပြီးတော့ဟိုအမတငယ်ချင်းနဲ့ကတော့လည်းအဲ့လိုအိမ်အောင်ရှိတဲ့သူတွေများသွားပြီပေါ့နော်အိမ်အောင်တွေကြီးပဲဆိုတော့ဟိုကိုတွေတွေ့တဲ့အချိန်မှာလည်းခလေးတွေကလည်းလာပြီးတော့ဟိုစော့ကြတယ်ဒီမှာရီကူးကြတယ်ဗျာညာဆိုတော့ပျော်ရတာပေါ့ပို့ပြီးပျော်ရတယ်ဟုတ်အဲအဲ့တော့ဆိုလို့ရှိရင်တငယ်ချင်းတွေကိုတော့ဟိုလွမ်းတာပေါ့နော်ဘာဖြစ်လို့အထူးသဖြင့်တကြံတော့ပါလို့ဆိုလို့ရှိရင်အမတို့ကအရန်လွမ်းတယ်ကိုကပြန့်ကျင်တယ်ပေါ့နော်အာအဲ့ဒါကြောင့်မို့လို့လဲအဲ့တော့ဆိုလို့ရှိရင်လဲအမတို့ကဒီမှာဒီကိုပြန်နိုင်အောင်လို့ဆိုပြီးတော့ကြိုးစားတယ်ဟိုဒီပြန်ရောက်လာတဲ့ခါကျတော့ကိုချစ်တဲ့တငယ်ချင်းတွေလည်းအဲ့လိုတွေ့ပြီးတော့ပေါ့နော်အမြင်ကတငယ်ချင်းတွေလည်းမတွေ့ဘူးဆိုလို့ရှိရင်အမတို့ဟိုတပတ်ဟိုတစ်ခေါက်တော့အနေဆုံးတွေ့ပြကြတယ်ဟုတ်အခုဆိုလို့ရှိရင်ဆိုင်းအပိနေပေးတဲ့အကောင်လုံးကိုကျေးဇူးတင်ပါတယ်။အာဆိုင်းလိုပဲအမြဲတမ်းတငယ်ချင်းတွေနဲ့မခွဲဘဲနဲ့နေနိုင်ပါစေလို့ဆုတောင်းပေးပါတယ်။